Salapi, Season Aya, Tangua, Shasana Kunip, the Manangana Uberin, the Yauri Somo Mugo, Ujozo, Mat, and Dazen Season to Barisha. But Ma Uzoa, Ujozo, ye, go ye, it's an enge, ah, Pata Biluare. Ujozo, Tangua, Conasata Gunimam, we pogi Barisha. Engineer, English Asia, the Tendama, Sadi Absin, Lokai movie, the Kuka, Citrim Mune, Mess and Nane, Nico goes up you the kind being a little goes a letter, some your layer she ration. The kind you that party, Baho comedy, a dream who do pile, down with tens on layer she ration. Salapi, Tanguya, she's on the Kunip, the Manning and that Uber in it, the Yahoo is some Mugo, Tempia Bivayan, Ujozo, Lee's as a Penta Barration. Aku di tadinya sah, sini mungkin aku tayau lajar eh, yang hampir itu aku uzo bersama, jenaga si ko uting kau apa juga deh. Biro jenaro di, karena aku tayau lajar eh, sana zempu kure, bi nengenye pari eh, tidi ga tayau dure, siapa wenza dure aku, jenaga nukun sedap. Eh, aku na Kanamu kan mesyap betul bot jono, ha? Ya kan, muda parti ye, tuan yang muda apa cipare? Biro, setuan mune, mesan dana, aman niko kuzab juga biro. Ya kan, pini, lato, ma, doyau tawan, pitu, kuzab doyau tawan, tensang ni de, lato kuzile tiaw le cipare. Pikir, langkir setung ni. Selain itu orang orang jono tadi, tema dia orang ini cinta pula, atau samira cawabi. Dalamnya di kene pipolare, asinere, di yekaupe naupai, bare sepiro pimele, era itu sangat jinah jono lo, oh ayeci de, ganat ku. Nang anda sih je, lomeng ha, ye ciri ganar aku pih telo, cenoro tadi thami lawar. Elo tadi thami ni tu eh, pikere telal lawka bo, pikere telal lawka. Tetangko ya, sisen aku ni nang anda simpun ubadego, adi asha, tungta piro, di ubadego, amya pidu nale aw, pabli. Awareness ya aw, amiapa itu nale nain do, cale kau yumu, amiapa itu nale nain do, segelohne, amiapa itu go, mesyap pema dalih, jenaroh DNA go, kagui nali me, lo yusabar, aja mulo, pikir telalau telal jojo lauga, sisine ubre nape telo, o tungte webanja, sambar dzau jenaroh ye barre. Eri semua itu, jangan lupa yang kain data, tadinya ada janji ni mampet bina, Myanmar, sampai perihal alam tipu loya dia tu, alaban, do pipi, voice pipi, Myanmar ada bilang tu dia national paper tu kuma tipu, dahudai munga, jangan lupa, taytuan mara, eh jangan lupa alaban mah, pikir itu lalaga, tungye zaitaibo, eri A4 paper tu Myanmar za. Ngamnya najalau, ngamnya najalau, dunia zatai, popiak kebal. Sora, cenderu di ne, lojare, tadinya shenlembu, shisen ni ne petelu shenlembu halé, bajang lu ada le, sora, cenderu NAG tu ku cayau ni le, cayau kong cayau me. Era itu luar ya kongsi tipu luar. Tembok jiji tersebut jono lo sini jare. Eri tembok jima apa le de bau bau ni. Eri apa le ya jono ni de akan naga. Jono le de down naga. Eri bau bau dah pih pih me. Dah me eri apa ujang tembok tersebut mewah ni. Ya kan pih ni nama bau dah pih pih ni ni. Dah me eri apa le jau Myanmar de naingan lo mewah kau mewah ni.
ပြဿနာကဒီဟာ NA ကြီးပဲဆိုတာသိတယ်သိနားမလဲဘူးအဲ့ဒါကပြဿနာဒီကိစ္စတွေကိုစီစဉ်ဖို့အတွက်ကျွန်တော်နဲ့ဆရာမတော်အင်းဦးစိန်အခုနကကျွန်တော်တို့ပါတီတို့ဥက္ကဋ္ဌနဲ့အိမ်မှာထိုင်ရင်ပြောရင်နဲ့ကျွန်တော်တငယ်ချင်းတယောက်ကိုခေါ်တော့ပါတယ်တငယ်ချင်းကဘေးကထိုင်လို့နားထောင်တယ်သူလည်းခက်ပညာတတ်ပဲဒီကိစ္စတွေကိုလည်းစိတ်ဝင်စားတဲ့လူပဲကျွန်တော်ကပုံမှန်10ကိုပြောတယ်အဲပြီးတော့ပုံမှန်23အင်းနိုင်ငံသားပုံမှန်42ပြီးရင်52နဲ့နိုင်ငံသားကိုဘီတိနိုင်ငံသားကိုမှနိုင်ငံခြားသားကိုမှနိုင်ငံသားအဖြစ်6တားခွင့်မရှိစေရပြီးရင်1983ခုနှစ်စကရဲများနဲ့တိတ်ပုတ်ဖွင့်ဆိုရေးအဲဥပဒေဘာညာခုကောအဲ့ဒါတွေပြောတော့အဲ့ဒီခက်ပညာတတ်တယ်လေနားသာနားထောင်ရတယ်ဘာမှတော့နားမလည်ဘူးဗျသူလေးပြောတယ်ကျွန်တော်တို့နားထောင်လာပဲဗျာတဲ့တိတ်တော့နားမလည်ဘူးတဲ့ဆိုတော့ဒီဟာအရင်အရေးကြီးတဲ့ကိစ္စတရားဖြစ်နေတယ်အဲ့ဒါကိုနားလေအောင်တက်နိုင်သမျှကျွန်တော်တို့ပြည်သူလူထုကိုအသိပေးဖို့လိုတယ်အဲ့ဒီမှာရခိုင်ပြည်သူလူထုတရက်တည်းမဟုတ်ဘဲနဲ့မြန်မာတိုင်းနိုင်ငံလုံးသိဖို့လိုတယ်လို့ယူဆတဲ့အတွက်ကျွန်တော်တို့ဒီလိုမျိုး public awareness ရအောင်ကျွန်တော်တို့သတင်းစာရှင်းလင်းပွဲအထိနောက်လွယ်ရင်တခြားလွယ်တဲ့လှုပ်ရှားဆောင်ရွက်မှုတွေအထိဆက်လုပ်တော့ဖြစ်ပါအဲ့ဒီဟာကိုနောက်တနည်းတစ်ပုံပြောမယ်ဆိုရင်ဘာနဲ့ပြောလို့ရနိုင်တယ်လဲဆိုတော့ကျွန်တော်တို့ဟိုဟာဒါဟောပါဖြစ်လို့ဒီလိုအများပြည်သူသိအောင်လုပ်ရတယ်လဲနောက်စကားတစ်မျိုးနဲ့ပြောမယ်ဆိုရင်ကျွန်တော်ဖြည့်မယ်ဆိုရင်ဒီလိုဖြည့်ခြင်းပါတယ် rule or law မရှိလို့ rule or law မရှိလို့ဒီအရှင်တွေတည့်ရပြည့်ရင်းနေတယ်အဲ့ကြောင့်မလို့ကျွန်တော်တို့ဒီလိုဟိုဒီလုပ်ဒီဆောင်ရွက်မှုတွေလုပ်နေရတာဖြစ်တယ်လို့ကျွန်တော်ဖြည့်ခြင်းအဲ့တော့ rule of law rule of law rule rule of law law rule of law တရားဥပဒေစိုးမိုးမှုလို့အဲဗမာဘာသာပြန်ရတာပေါ့နော်အဲ့ဒီဗမာဘာသာပြန်နေ့စကားလုံးကြောင်းပဲလားဘာလားတော့မသိဘူး rule of law လို့ဆိုလိုက်တာနဲ့လူတွေကဘာကိုပြေးလို့မြင်တယ်လဲဆိုတော့အများပြည်သူဟာတရားဥပဒေနဲ့အညီအစိုးရရဲ့အုပ်ချုပ်မှုအောက်မှာငြိမ်ဝှက်ပြပြားစော်နေတဲ့သဘောကိုလှမ်းလို့မြင်တယ်လှမ်းလို့မြင်တယ်အဲ့ဒါကိုလှမ်းမြင်တယ်အဲ့တော့ rule of law ဆိုတာရဲ့အဓိပ္ပာယ်က rule of law တရားဥပဒေရဲ့အုပ်ချုပ်စိုးမိုးမှုဖြစ်တယ် rule of man လူတယောက်ရဲ့အုပ်ချုပ်မှုမဟုတ်ဘူး rule of one man လူတယောက်ရဲ့အုပ်ချုပ်ရေးလည်းမဟုတ်ဘူး rule of one group တစုတစ်ဖွဲ့ရဲ့အုပ်ချုပ်မှုလည်းမဟုတ်ဘူး rule of one party တပါတီရဲ့အုပ်ချုပ်မှုလည်းမဟုတ်ဘူးဘလောက်ထိပြောလို့ရလဲဆိုတော့ rule of the state နိုင်ငံတော်ဆိုတဲ့အစိုးရရဲ့အုပ်ချုပ်မှုလည်းမဟုတ်ဘူး rule of law တရားဥပဒေရဲ့အုပ်ချုပ်မှုသာဖြစ်တဲ့အုပ်ချုပ်သောအစိုးရသည်ပင်လျင်တရားဥပဒေနဲ့အညီအုပ်ချုပ်ရမယ်အဲ့ဒီမအုပ်ချုပ်တဲ့အစိုးရကိုလည်းတရားဥပဒေနဲ့အညီပြန်လို့အရေးယူတာတို့ဆွဆွေးပြစ်တင်တာတို့ဖြုတ်ချလို့ရမယ်အဲ့ဒါဟာ rule of law ဖြစ်တယ်rule of law လို့ပြောလိုက်တာနဲ့အများပြည်သူညင်ဝက်ပြပြစုံနေထိုင်မှုကိုဆိုလိုတာမဟုတ်ပါဘူး။အဲ့တော့ကျွန်တော်တို့ rule of law ပြည့်ရင်းနေလို့ကျွန်တော်တို့ဒါကိုအများပြည်သူသိအောင်ပြောရတာပဲ။ဘယ်နေရာမှာပြည့်ရင်းနေတယ်လဲ။ကျွန်တော်တို့ရှေ့ကကျွန်တော်တို့ပညာရှင်တွေပြောတော့ပါတယ်။အဓိကတော့ကကျွန်တော်ကိုဒီနေရာမှာပညာရှင်ဥပဒေပညာရှင်နှစ်ယောက်နောက်မှာထည့်ထားတဲ့သဘောကဆရာအေးမောင်ပထမဆုံးပြောပြီးဥပဒေပညာရှင်နှစ်ယောက်ပြောပြီးတော့အဲ့ဒီကြံခဲ့တာရှိမယ်ထဲ့နေတာရှိမယ်ကျွန်တော်ကအနည်းငယ်ထည့်ပြောတာရှိမယ်အဲ့တော့နင်းနေပေါင်းချုပ်လေးပြောဖို့တော့ပါဆိုတော့အဲ့ဒီ rule of law ဘေးနေရာမှာကျွန်တော်တို့ဖြစ်နေတယ်လေအဲစိုးမိုးမှုမရှိဖြစ်နေရတာလေအန်ရေကြီးကြောက်နိုင်တဲ့အလားအလာဖြစ်နေရတာလေဆိုတော့အခုနာပြောတော်တဲ့ကိစ္စတွေကိုနားထောင်ကြည့်အနည်းငယ်သိတာနဲ့ဥမာကျွန်တော်ကအစိုးရတရရဲ့အုပ်ချုပ်မှုအစိုးရတရလုံးပျက်စီးနေတာဖြစ်ရင်မှဖြစ်မယ်အစိုးရတရဟာကောင်းကောင်းမွန်မွန်ထိန်းချောင်းနိုင်အောင်နိုင်ငံတော်ကိုမောင်းနှင်နိုင်အောင်ကြိုးစားနေတာဖြစ်ရင်ဖြစ်မယ်ဒါပေမဲ့အစိုးရရဲ့အစိတ်ပိုင်းတရအစိုးရရဲ့အဖွဲ့အစည်းတရဟာသက်ဆိုင်ရာဥပဒေအတိုင်းမဆောင်ရွက်တာလည်းဖြစ်ရင်ဖြစ်မယ်အဲ့လိုမျိုးမဆောင်ရွက်ဘူးဆိုရင်ဒါဟာ rule of law တရားဥပဒေစိုးမိုးမှုမရှိတာဖြစ်တယ်တရားဥပဒေအတိုင်းမဆောင်ရတာဖြစ်တဲ့နိုင်ငံကိုအကျိုးပျက်စီးအောင်လုပ်ရရောက်တဲ့အချိန်တွေဖြစ်ရင်လည်းဖြစ်မယ်ဆိုတော့ကျွန်တော်တို့
အနည်းဆုံးဖြစ်လာတဲ့အခြေအနေကဘာလဲဆိုတော့ပြီးခဲ့တဲ့တစ်နှစ်ကျော်နှစ်နှစ်လောက်ကစာပြီးတော့တစ်နှစ်ခွဲလောက်ကပေါ့နော်ရခိုင်ပြည်နယ်ထဲမှာ1982ဥပဒေကိုကင်ဆွဲပြီးတော့တချောင်ဆိုတာကတော့1982ဥပဒေအရနိုင်ငံသားစီစဉ်မှုကိုလုပ်တယ်လို့ဆိုပါတယ်နိုင်ငံသားစီစဉ်မှုကိုဘယ်သူတွေကိုလုပ်တယ်လဲဆိုတော့အဲ့ဒီဒီရခိုင်ပြည်နယ်ထဲမှာရှိတဲ့နိုင်ငံသားဟုံမှန်မဟုတ်မှန်မသေးကြတဲ့သူအဲ့တော့ဆိုလိုတာကတော့တိုင်းရင်းသားမဟုတ်တဲ့သူတွေကိုနိုင်ငံသားစီစဉ်ရေးလုပ်ပါတယ်အဲ့တော့အဲ့ဒီစီစဉ်ရေးလုပ်တဲ့လုပ်ငန်းမှာအဲ့ဒီလဝကသက်ဆိုင်ရာဌာနပေါ့နော်သက်ဆိုင်ရာဌာနကကျွန်တော်တို့အဲ့ဒီနိုင်ငံသားစီစဉ်မှုကြီးကြပ်ရေးကော်မတီလို့မြို့နယ်လိုက်ဖွဲ့ပါတယ်ပြည်နယ်လိုက်ဖွဲ့ပါတယ်အပြည်နယ်လိုက်ဖွဲ့တဲ့အထက်မှာအရက်ဖက်ကအကိုစလီအနေနဲ့ဆရာကျွန်တော်ဆရာဥတာဝင်းတို့ပါတော့ပါတာပေါ့နော်အဲ့ဒီမြို့နယ်အဆင့်ကြီးကြပ်ရေးကော်မတီဝင်တွေကိုဖြန့်နေဖြန့်နေဆိုတာသက်ဆိုင်ရာဌာနကဖြန့်တာဖြန့်နေလှုပ်ထုံလုံးနည်းလို့လို့စာအုပ်တို့ပေးပါတယ်ဒါအဲ့ဒီစာအုပ်မဟုတ်ပါဘူးအဲ့ဒီစာအုပ်ရဲ့ copy ပါဒီတိုင်းပါပဲ A4 စာရွက်နဲ့ပါပဲအဲ့ဒီစာရွက်မှာဘာမှရေးမထားဘူးရေးထားတာကကန့်သက်ပေါ့နော်အောက်ကအကြောင်းအရာမြန်မာနိုင်ငံသားဥပဒေအရနိုင်ငံသားဖြစ်ချင်းအစ်နိုင်ငံသားဖြစ်ချင်းနိုင်ငံသားပြုချင်းပြုခွင့်ရသူဖြစ်ချင်းဆိုင်ရာတည်တင်းတည်ထိုက်သောဥပဒေပုံမှန်များဥပဒေပုံမှန်များတဲ့အဲ့တော့ဥပဒေတစ်ခုရှိရင်ဥပမာနိုင်ငံ1982ခုနှစ်မြန်မာနိုင်ငံသားဥပဒေရှိတယ်အဲ့ဒီဥပဒေကိုဟို enforce လုပ်တဲ့အခါမှာအပြည်သူလူထုရဲ့နေစဉ်ဘဝထဲမှာအဲ့ဒီဥပဒေဖြန့်ကျက်တည်ရှိအောင်လုပ်တဲ့နေရာမှာလိုအပ်တဲ့နေဥပဒေရှိတယ်လုံထုံလုံးနေရှိတယ်အဲ့ဒီနေဥပဒေကိုဥပဒေကို82မှာပြဋ္ဌာန်းတယ်နေဥပဒေကိုကျွန်တော်တို့83မှာ procedure လုံထုံလုံးနေထွက်တယ်လို့သိရအတည်ပြုတယ်လို့ကျွန်တော်တို့သိရပါတယ်ဆိုတော့အဲ့ဒီ1982ဥပဒေရဲ့ပုံမှန်85မှာသက်ဆိုင်ရာလုံထုံလုံးနေတွေကိုအဲ့ဒီပထမဆုံးမူရဲ့စာအုပ်စကလုံးအနေနဲ့တော့နိုင်ငံတော်ကောင်စီရဲ့သဘောတူညီချက်နဲ့အစိုးရအဖွဲ့ပါညာကအတည်ပြုပြနိုင်တယ်ရေးဆွဲနိုင်တယ်လို့ပါပါတယ်ဆိုတော့သက်ဆိုင်ရာဝန်ကြီးဌာနနဲ့အစိုးရအဖွဲ့ကတာဝန်ခံပြီးလှုပ်ထုံလုံးကြီးထုတ်အောင်အဲ့ဒီလှုပ်ထုံလုံးကြီးသာလျင်မှန်ကန်တဲ့လှုပ်ထုံလုံးကြီးအဖြစ်သက်ဆိုင်ရာလဝကနိုင်ငံသားစီစီရဲ့ကိုလှုပ်ဆောင်တဲ့လူတွေကအဲ့ဒီလှုပ်ထုံလုံးကြီးကိုင်ဆွဲပြီးလုပ်ရမယ်အဲ့ဒီလုံထုံလုံနေလက်ဆွဲစာအုပ်တွေဟာတာဝန်ခံထုတ်ဝေတဲ့သူရှိရဒီလိုဘသူမှတာဝန်မခံဘဲနဲ့ဘသူမှလက်မမထိုးထားဘဲနဲ့ခမားတို့ရော့ဒီစာအုပ်ယူတာဒီအတိုင်းလုပ်လို့ပေးလို့မရပါဘူးပြည်ထနာကဘာစားလဲဆိုတော့အခုနာဆရာပညာရှင်နှစ်ယောက်ရှင်းလင်းသွားတာတွေဟာပထမနိုင်ငံသား70နှစ်နိုင်ငံသားဥပဒေဆိုတာဒီလိုရှိပါတယ်ဆိုတာကိုရှင်းပြတဲ့အပိုင်းရှိတယ်ပြီးရင်အဲ့ဒီတိုင်းမဟုတ်ဘဲနဲ့ရခိုင်ပြည်နယ်အထက်မှာတော့လကောင်းတခြားနေရာမှာတော့လကောင်းပေါ့နော်နိုင်ငံသားစီစီတဲ့အခါမှာအဲ့လိုလုံနေကြတာရှိတယ်အဲ့ဒါလုံတာဟာဥပဒေရဒီလိုမဖြစ်သင့်ပါဆိုတော့ဆိုပြီးတော့တစ်ချက်ချင်းတစ်ချက်ချင်းခြေကဆရာတဲ့ရှင်းလင်းပြတော့တာဖြစ်ပါတယ်။ဘာကြောင့်ရှင်းလင်းပြတယ်လဲပြဖို့လိုအပ်တယ်လဲဆိုတော့ဒီလိုလုံထုံလုံနည်းနဲ့မမှန်မကန်တဲ့လုံထုံလုံနည်းတွေနဲ့ကျွန်တော်တို့ပြည်ထောင်စုမြန်မာနိုင်ငံတော်ကိုဟိုစီကိုခိုင်ခိုင်မာမာကာယံထားတဲ့ဒီဥပဒေကိုဥပဒေမှာအပေါက်မရှိဘူးရှိတော့ရှိတယ်စနစ်တကျအရေအတွက်တစ်ခုနဲ့ကျွန်တော်တို့တခြားသွေးသားတိုင်းရင်သားမဟုတ်တဲ့လူကိုပေးလို့ရတယ်သွေးနှောတဲ့လူကိုပေးလို့ရတဲ့အတိုင်းသားတွေကိုသတ်မှတ်ပေးထားတယ်ဒါမဲ့ဖြစ်နေတာကဥပဒေအတိုင်းမလို့ရှင်ဘူးဥပဒေကပေးနိုင်တဲ့အတိုင်းတာအတွက်ကြော်လန်ပြီးတော့ဆန္ဒဖြစ်နေတာနိုင်ငံသားအရေးအတွက်များများပေးခြင်းနဲ့ပေးခြင်းတဲ့အခါမှာအပေါက်ဖောက်တယ်ဥပဒေကိုအပေါက်ဖောက်တယ်အဲ့တော့ကျွန်တော်တို့ဆိုလိုတာကဥပဒေဟာဥပဒေအတိုင်းရှိတယ်ဥပဒေကိုအပေါက်ဖောက်လို့မရပါဘူးဆိုတာကျွန်တော်တို့ဒီမှာလာလို့တင်ပြတာဖြစ်ပါတယ်အဲ့တော့မနေ့ကဘေးဆရာနှစ်ယောက်ကတော့ဥပဒေပညာရှင်နှစ်ယောက်ကတော့
ကျွန်တော်တို့အဓိကရှင်းလင်းမယ်ပေါ့လေကျွန်တော်ကိုတာဝန်ပေးတော့ပေးပါတယ်ဒီဟာနဲ့ဘယ်လိုရှိတော့ကနေနေနေရှင်းပြပေးပါလို့တာဝန်ပေးတော့ကျွန်တော်ညပိုင်းဟိုတယ်ပြန်ရောက်တော့ရန်ကုန်ရောက်ပြီးညမှာဟိုတယ်ပြန်ရောက်တော့ညပိုင်းစာဖတ်တော့ ICG report ကိုဖတ်မိပါတယ် ICG International Crisis Group ကနေပြီးတော့ရခိုင်ပြည်ရဲ့နိုင်ငံရေးပေါ့နော်အဲ့ဒါကို report တစ်စောင်လုံးကရခိုင်ပြည်နယ်ကိုအကြောင်းကိုရေးထားတာအဲ့ဒီကနိုင်ငံရေးအဲ့ဒီရဲ့ backgroundမွတ်စလင်ဥယျလူယနေ့ဗုဒ္ဓဘာသာ population ဘာဘာဘာစသည်အပြင်အဲ့ဒါမှာအမှတ်မထင်ဖတ်မိတော့ခါမှကျွန်တော်ဟောအပိုက်တစ်ပိုက်သွားတွေ့တယ်နိုင်ငံသားစီစီရဲ့ပတ်သက်တဲ့တစ်ပိုက်ကိုသွားမြင်မနေ့ကမှမနေ့မဟုတ်ဘူးတနေ့ကမှသွားတွေ့တယ်သွားတွေ့တာဘာကိုသွားတွေ့လဲဆိုတော့ပုံမှန်6နိုင်ငံသားဖြစ်ပြီးသူသည်နိုင်ငံသားဖြစ်သည်အခုနဆရာတွေပြောတော်တဲ့ဥစ္စာပုံမှာ6နိုင်ငံ80နှစ်တောင်ဝေးက80နှစ်နိုင်ငံသားဖြစ်မှုဥပဒေရဲ့ပုံမှာ6နိုင်ငံသားဖြစ်ပြီးသူသည်မြန်မာနိုင်ငံသားဖြစ်တယ်အဲ့ဒီအချက်တစ်ချက်ရှိတယ်ပြီးနောက်တစ်ချက်ကဘာလဲဆိုတော့1993ခုနှစ်စကရက်မြာအတိတ်ပဲဖွင့်ဆိုရဲ့ဥပဒေရဲ့ဆယ်လေးခါခွဲကအရင်ဥပဒေသတ်မှတ်ချက်တွေမှာပြဋ္ဌာန်းထားတဲ့ဥစ္စာတွေရှိခဲ့ရင်အဲ့ဒီပြဋ္ဌာန်းထားတဲ့ခံစားခွင့်နဲ့တာဝန်တွေကိုအရင်တိုင်းရစေရမယ်လို့ပြဋ္ဌာန်းချက်အဲ့ဒါတစ်ချက်ပြီးရင်အဲ့လိုပြဋ္ဌာန်းထားတဲ့အတွက်အရင်ကနေပြီးတော့အရင်အဲ့ဒီ80နှစ်မတိုင်ခင်ဘာဥပဒေနိုင်ငံသားဖြစ်မှုနဲ့ပတ်သက်လို့မြန်မာနိုင်ငံမှာဘာဥပဒေကိုပြဋ္ဌာန်းထားလဲဆိုတော့ဥပဒေအဟောင်း1948ခုနှစ်နိုင်ငံသားဖြစ်မှုအဥပဒေအဲ့ဒီအဥပဒေ၄နှစ်အရာနိုင်ငံသားဖြစ်ခွင့်ရှိတယ်ဘယ်သူတွေဖြစ်မလဲအဖိုးဘိုးဘွားဟာမွေးစရာမလိုဘူးအဖိုးအဖွားဟာဒီမှာဇက်တိုက်နေလာမယ်ပြီးရင်ဒီမှာသေမယ်ပြီးရင်မိဖဒီမှာမွေးမယ်ဒီမှာနေမယ်ဒီမှာသေမယ်သားသမီးသက်ဆိုင်တဲ့ကာယကံရှင်သားသမီးဒီမှာမွေးမယ်ဒီမှာနေမယ်သေတာကတော့နောက်မှာပေါ့အဲ့ဒီအစင်အဆက်တစ်ဆက်တစ်ဆက်တည်းလာနေထိုင်တဲ့လူတွေဟာနိုင်ငံသားဖြစ်နိုင်တယ်ဆိုတဲ့အချက်အဲ့ဒီသုံးချက်ကိုအများကြီးမဟုတ်ဘူးဥပဒေတွေအများကြီးမဟုတ်ဘူးဥပဒေသုံးချက်ပဲပြတာပထမတစ်ချက်ချစ်စင်တဲ့ဥပဒေရဲ့ပုံမှန်6ဒီဥပဒေမတည့်အာနာမတဲခင်မှာအရင်ဥပဒေအရနိုင်ငံသားဖြစ်ပြီးသူဟာနိုင်ငံသားဖြစ်တယ်တစ်ချက်နောက်တစ်ချက်အဲစကရဲမြ generic clause ဥပဒေ1993ခုဥပဒေမှာအရင်ဥပဒေအဟောင်းကရရန်ပိုင်ခွင့်နဲ့ပေးရန်ရှိတဲ့ဥစ္စာတွေတာဝန်တွေစတာဟာအရင်တန်းဖြစ်စီရမယ်ဆိုတဲ့အဲတခြားဟာတွေမဖွဲ့ဘူးနဲ့အဲ့ဒီတစ်ချက်တွေကောက်ချဆွဲတာလားအဲ့ဒီတစ်ချက်နှစ်ချက်တရားတရားတစ်ချက်က48ဥပဒေတစ်ခုလုံးမဟုတ်ဘူး1948နိုင်ငံသားဖြစ်ပြီးဥပဒေဟောင်းရဲ့ပုံမှန်၄နှစ်ဘိုးဘွားစင်ဆက်အမိအဖနဲ့မိမိကိုယ်တိုင်အစင်ဆက်နေလာတယ်ဆိုရင်အဲ့ဒီလူကနိုင်ငံသားဖြစ်တယ်လို့ပတ်ယူရမယ်ဆိုတဲ့ဥစ္စာမှတ်ယူရမယ်ဆိုတဲ့ဥစ္စာအဲ့ဒီသုံးချက်အပြင်ဒီရခိုင်ပြည်နယ်ထဲမှာရှိသောမွတ်စလင် population အားလုံးဟာနိုင်ငံသားဖြစ်တော့နိုင်တယ်အဲ့ဒါသေချာပေါ့ကြီးပြောတာအဲ့ဒါကိုတနေ့ကျော်ကမှတွေ့တယ်တနေ့ကျော်ကမှတွေ့ပေမဲ့ကျွန်တော်အဲ့ဒီမတိုင်ခင်တနေ့လောက်ကစစ်တွေမြို့ကိုနိုင်ငံခြားသားတွေရောက်ရင်တော်လကောင်းတခြား UN ဖွဲ့စည်းကနေတွေ့ရင်တော်လောင်းအဲ့ဒီကလေးကသူတို့အဲ့ဒါကိုပြောနေတာရှိတယ်ခဏတွေ့ရင်ငါတို့ကျွန်တော်ထင်မြင်ချက်ကျွန်တော်သိသလောက်ဥပဒေအတိုင်းတာနဲ့80နှစ်ဥပဒေအရဒီမွတ်စလင် population ကနိုင်ငံသားဖြစ်ဖို့မလွယ်ဘူးလို့ကျွန်တော်ကပြောတယ်သူတို့ကအကုန်လုံးဖြစ်သွားမယ်လို့ပြောတယ်အကျွန်တော်ကဘေးမှာနားလည်မှုလွဲနေမှမသိဘူး။အနောက်တစ်ဖွဲ့ကလာတယ်အဲ့ဒါဖြစ်မယ်လို့ပြောတယ်ကျွန်တော်ကမဖြစ်ဘူးလို့ပြောတယ်ဘေးမှာနားလည်မှုလွဲနေမှမသိဘူး။အဲ့တော့အခုဒီနောက်ပိုင်းဒီစာအုပ်ကိုဖတ်ပြီးတော့ဒီစာအုပ်ထွက်လာတာကိုတွေ့ပြီးတော့နောက်တခြားဥပဒေပညာရှင်တွေနဲ့တိုင်ပင်တဲ့အခါကြမှာကျွန်တော်တို့ကတွေ့တာ။ဒါဟာပေါက်နေတာမဟုတ်ဘူးမပေါက်ပေါက်အောင်ပွတ်စုနဲ့ဖောက်ထားတာ။လိန်ပေါက်ဖောက်ထားတာဖြစ်တယ်ကျွန်တော်အဲ့တော့ဥပဒေပညာရှင်တွေကလည်းအသေးစိတ်အဲ့ဒီအခုနအတိကတော့အကျံပြင်းကတော့အဲ့ဒီအချက်ပါပဲရှေ့ကပုံမှန်6 80နှစ်ရဲ့ပုံမှန်6ပြီးရင်83ရဲ့74ခါခွဲပြီးရင်နောက်
အရင်ဥပဒေဟောင်းရဲ့ပုံမှာလင်းနှစ်အရာဒီလူတွေအကုန်လုံးပြန်ဖြစ်မယ်ဆိုပြီးလင်းအပေါက်ဖောက်တာဖြစ်ပါတယ်အဲ့ဒါကိုအကြေပြောရင်တော့ဟိုအချိန်လင့်မှာဆိုလို့ကျွန်တော်တူတူပဲဖြတ်ခဲ့ပါတယ်အရေးကြီးတဲ့နောက်တစ်ချက်ကဗာလဲဆိုတော့ဇာဒေါက်တာအေးမောင်တို့ပြောတော်တဲ့အထင်မှလည်းပါပါတယ်အဲ့ဒါဟာကျွန်တော်တို့လည်းစဉ်းစားမယ်ကျွန်တော်တို့ကဥပဒေအတိုင်းဖြစ်မှဖြစ်လားဆိုပြီးတော့ဒေသခံတဲ့ indigenous people မူရင်းဌာနတန်ရင်သားတဲ့အနေနဲ့စိုးရင်တကြီးကျွန်တော်တို့ကြီးတက်တက်တော့မဟုတ်ဘူးအခုနပြောသလိုသင်္ဘောတစ်စီးလုံးအတွက်ပါကျွန်တော်တို့ကစိုးရင်ပြီးတော့စောင့်ကြည့်နေတဲ့လူတွေပေါ့နော်အဲ့ဒီဖြစ်ရှင်တဲ့လူကောကျွန်တော်ဒီကစောင့်ကြည့်နေတဲ့လူကောဒေသခံကောအစိုးရကောကန့်ကွက်တဲ့လူကောအမြဲတမ်းခေါင်းထဲမှာစဉ်းစားမဲ့ပြဿနာတခုကဘာလဲဆိုတော့ဒီ population တခုရှိတယ်ဒီ2000 1982ခုနှစ်နိုင်ငံသားမြန်မာနိုင်ငံသားဥပဒေရှိတယ်အဲ့ဒီဥပဒေအရစစ်တယ်စစ်လိုက်လို့နိုင်ငံသားဖြစ်လာတဲ့လူတွေရှိမယ်မဖြစ်လာတဲ့လူကိုဘာလုပ်မလဲအခုသတ်မှတ်ထားတဲ့ဥပဒေအရမဖြစ်နိုင်ငံသားမဖြစ်တဲ့လူကိုမလုပ်ရမလဲဆိုတော့ဥပဒေအရဆိုရင်ပထမနှင်ထုတ်ရမယ်ထောင်ချအဲ့တော့လူတပန်းကိုတော့ထောင်ချလို့မလွယ်ဘူးလူတပန်းကိုတော့ထောင်ချလို့မလွယ်ဘူးအဲ့တော့အဲ့ဒီအချက်ဟာကျွန်တော်တို့ရဲ့အရေးကြီးတဲ့အချက်တစ်ချက်ဖြစ်ပါတယ်မလုပ်မလဲဆိုတော့လူတွေကိုတော့ကျွန်တော်တို့ဟိုစစ်မယ်စစ်ရင်ပေးလိုက်မယ်ပေးလိုက်ပြီးတော့ကြံတဲ့လူကိုဘာလုပ်မလဲဘာမလုပ်ဘူးဘာမလုပ်တော့ဘာဖြစ်မလဲဆိုတော့နိုင်ငံသားရတော့တဲ့လူကနိုင်ငံသားမရသေးတဲ့ကောင်မလေးနဲ့လက်ထက်မယ်လက်ထက်ပြီးတော့ကလေးတွေမွေးမယ်အဲ့ဒါနိုင်ငံသားထက်ဖြစ်ကုန်မယ်အဲ့တော့စောင်းရင်စောင်းရင်လည်းဘာဖြစ်မလဲဆိုတော့အဲ့ဒီ population တစ်ခုဟာမျိုးဆက်တစ်ခုနှစ်ခုအတွင်းမှာအဲ့ဒီနိုင်ငံသားဖြစ်တော့မယ်အဲကျွန်တော်တို့ဒီမှာကတော့ဒီရှိပြီသားတိုင်းရင်သားနဲ့တွေးနှော့ဖို့မလွယ်ဘူးဟိုဘက်ကိုကြော်လာရင်တွေးနှော့ဖို့လွယ်လာမယ်အဲ့ဒါကျွန်တော်တို့ပြည်ထောင်စုကြီးတစ်ခုလုံးရဲ့အလားအလာမကောင်းတာဖြစ်ပါတယ်အဲနောက်တစ်ခုကသုံးခေါက်ချုပ်ကိစ္စကလည်းဆရာမပြောပြဦးတော့ပါဘီကျွန်တော်တို့ပြီးခဲ့တဲ့5ရက်ကရခိုင်ပြည်နယ်ဝန်ကြီးချုပ်ကပြောတယ်သုံးခေါက်ချုပ်ရတာတဲ့လူအားလုံးဟာအားလုံးလိုလိုကိုနိုင်ငံသားပေးလို့ရနိုင်တဲ့သဘောပြောပါတယ်ဒါဟာဥပဒေနဲ့မညီပါဘူးဥပဒေတိုင်းမဟုတ်ပါဘူးဥပဒေပေါင်းကိုကြော်လွန်လို့လုံမတာလေးနိုင်ငံသားဖြစ်မှဖြစ်ပါတယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့နိုင်ငံသားစီစီရရနိုင်ငံသားပေးမယ်ဆိုရင်ကျွန်တော်တို့နိုင်ငံသားပေးမယ့်လူတွေကို99%စတရားဖြင့်အဲ့ဒီပုံစံတွေနဲ့ family tree အဘိုးအဘွားစတရားဖြင့်အဲ့ဒါတွေအကုန်လုံးဖြစ်ရတယ်။အဲ့ဒီသုံးကောက်ကျိုးပေးတဲ့အချိန်မှာအဲ့ဒီလူတွေကိုဘာမှမဖြစ်ခိုင်းဘူးအဘိုးအဘွားဘယ်သူလဲမမဲ့ဘူးရော့တကက်ယူတာအဲ့ဒါပေးလိုက်တာအဲ့ဒီလူတွေအခုမှလာပြီးတော့ဒီလူတွေလေဒီကက်ကင်ထားလို့နိုင်ငံသားဖြစ်နိုင်ပါတယ်ဆိုတာစင်တန်တန်းလို့မဟုတ်ဥပဒေကလည်းအဲ့ဒီအခွင့်အရေးကိုကျွန်တော်တို့မပေးတာပါ Now အဲ့ဒီကျွန်တော်တို့ဘက်ကနိုင်ငံသား80နှစ်နဲ့ဒီပြဿနာအကြီးကြီးတစ်ခုဖြစ်တယ်2012ခုကစားပြီးတော့ရခိုင်ပြည်နယ်မှာအရေးခင်းနေဖြစ်တယ်အဲ့ဒီမှာရခိုင်ပြည်နယ်လေလာစုံစမ်းရေးကော်မရှင်တွေဖွဲ့တယ်အဲ့ဒီ root cause ကဘာလဲအဲ့ဒါရှာဖွေရမယ်အဲ့ဒီပြဿနာဖြေရှင်းဖို့အတွက်ဘာတွေလှုပ်ဆောင်သင့်တယ်လဲအကြံပြုချတဲ့ suggestion တွေပေးရတယ်အဲ့ဒီထဲမှာတစ်ချက်အနေနဲ့အဲ့ဒီရှိတဲ့နိုင်ငံသားဟုတ်မဟုတ်မသိရတဲ့ population ကို80နဲ့ဥပဒေနဲ့စစ်ပေးဖို့လိုတယ်အဲ့ဒါကိုအကြံပြုကြတယ်စစ်ဖို့လေကြိုးစားတယ်ပေါ့နော်စစ်တော့အခုနဆရာမပြောသလိုစစ်ပါဆိုတာကလည်းမင်းတို့ပြောတယ်စစ်ပြီးတော့အဲ့ဒီတိုင်းမဟုတ်တော့ဘူးလို့ကန့်ကွက်တာကလည်းမင်းတို့ပဲဆိုပြီးတော့အာနာအပိုင်းတွေတချို့ကပြောတာရှိတယ်အမှန်ကဥပဒေအတိုင်းတိတိကျကျမစစ်လို့ကျွန်တော်တို့ကကန့်ကွက်ရတာဖြစ်ပါအဲ့တော့အဲနောက်တစ်ဖန်အတန်ကဘာအတန်ထွက်လာပြန်မလဲဆိုတော့ဒီ80နှစ်နဲ့မကောင်းတော့ဘူးမစီလျော်တော့ဘူးခင်းနဲ့မစီလျော်ဘူးသူတို့ခက်တော့မပြောဘူးဘာပြောလဲဆိုတော့နိုင်ငံတကာ standard နဲ့မညီဘူးလို့ဆိုလေအဲ့ဒီအတန်လေးကိုခဏလေထုတ်ပဲ့တဲ့အဲ့ဒီနိုင်ငံအင်အားစုတွေရှိတယ်ဘလို့တုံ့ပြန်မလဲစောင့်ကြည့်တယ်ပေါ့နော်အဲ့တော့ကျွန်တော်နားလေသလောက်ပြောပါအဲ့ဒီနိုင်ငံသားဖြစ်မှုဥပဒေ citizenship law တို့ရမို့ nationality
laws တွေပေါ့နော်နိုင်ငံသားတစ်ခုဖြစ်တဲ့ဥပဒေဆိုတော့အဲ့ဒီဥပဒေမှာနိုင်ငံတကာမှာနိုင်ငံတကာစံနှုန်းဆိုတာမရှိပါဘူး international standard ဆိုတာမရှိပါဘူးဒါဟာ localize ပါ तू तू ရေ तू မြေ तू နေမြေမှာ तू လူမျိုး alike ကိုလူမျိုးလုံချုံအောင်ကိုလူမျိုးတဘာဝနဲ့ kait ညီအောင်ဌာနေ alike နိုင်ငံ alike လောက်ကြတဲ့ဥပဒေမျိုးစားတာဖြစ်ပါအဲ့တော့နိုင်ငံတကာ standard ဆိုတာမရှိပါဘူးအဲ့တော့အဲ့ဒီနိုင်ငံသားဖြစ်မှုဥပဒေ citizenship laws တို့မဟုတ်အဲ့ဒီ nationality laws ပေါ့ဥပဒေပြန်လာတော့စကားဘာသာပြန်လာတော့ကိုယ်နိုင်ပါတယ်အဲ့ဒီဒဲမှာအမျိုးအစားအပြင်နှစ်မျိုးပဲရှိပါတယ်တစ်မျိုးက your solely son of the soil ပေါ့အဲ့ဒီမြေကြီးပေါ်မှာဒီမြေမှာမွေးလို့အခွင့်အရေးရစေရမယ်ဘတ်မွေးတဲ့လူကိုမြေမှာတိုင်းပြည်ထဲမှာ territory ထဲမှာမွေးတဲ့လူကိုနိုင်ငံသားဖြစ်ဖို့ဦးစားပေးတဲ့စနစ်နောက်တနည်းကတော့ blood descendant ကိုပေးတဲ့စနစ်အဲ့ဒီနှစ်စနစ်နှစ်မျိုးပဲရှိတယ်အဲ့ဒီနှစ်မျိုးထဲမှာတချို့ကရောနှုတ်လို့သုံးမယ်တချို့ကအတူအလျှော့နဲ့သုံးမယ်အဲ့ဒါပဲရှိတယ်အမေရိကန်လိုနိုင်ငံဆိုရင် your soul Eddie son of the soil မြေကြီးပေါ်ကအဲ့ဒီနေမြေထဲမှာမွေးတဲ့လူကိုနိုင်ငံသားအခွင့်အရေးအပြည့်အဝပေးတဲ့စနစ်နဲ့တော်တယ်မြန်မာတို့ဂျာမနီတို့ဆိုရင် birthright အဲ့ဒီ blood descendant မျိုးဆက်သွေးအားဖြင့်မွေးဖွားလာမိဖနိုင်ငံသားဖြစ်ခဲ့လို့သားသမီးကိုနိုင်ငံသားပေးရမယ်ဆိုတဲ့စနစ်နဲ့တော်ပါဆိုတော့ကျွန်တော်တို့အဲ့ဒီနိုင်ငံတကာနိုင်ငံခြားကိုတော်တာများတော့ပြီးတော့ပေါ့နော်နိုင်ငံခြားတွေဟုံတော့ပြီးတော့ပေါ့နော်ဒီကျွန်တော်တို့ကျမတို့ဥပဒေဟာနိုင်ငံတကာနဲ့မမီတော့ပါဘူးဆိုတာမဟုတ်ပါဘူးဒါဟာကျွန်တော်တို့သက်ဆိုင်ရာနိုင်ငံအလိုက်နိုင်ငံရဲ့အခြေအနေရနိုင်ငံရဲ့လုံခြုံရေးစီးပွားရေးဒီလူမျိုးရဲ့တဘာဝတဲ့ရကျွန်တော်တို့ဒီလိုဥပဒေကိုပြဋ္ဌာန်းထားတာဖြစ်ပါတယ်ဒီဥပဒေဟာလဲ6နှစ်ခွဲလောက်ကြာပါတယ်စတင်1970ဥပဒေကိုစတင်ပြဋ္ဌာန်းမယ်ဆိုပြီးစတင် propose လုပ်တာပြင်ဆင်တာပြီးတော့လူတန်းစားအလော်တီးတီးစီကအကြံဉာဏ်နဲ့တောင်းတာတည်င်းစာမှာကြော်ညာတာအဲ့ဒါအဲ့ပြီးတော့အဲ့ဒါကိုပြင်ဆင်တာအဲ့ဒါဥပဒေကိုလွှတ်တော်မှာတင်တာပြည်သူလွှတ်တော်မှာအဲ့လိုမျိုးအချိန်6နှစ်ခွဲအသေးအချာပြင်ဆင်ပြီးလူပေါင်းတသိန်းခွဲကျော်လူပေါင်းသိန်းခန်းပါဝင်ပတ်သက်ပြီးတော့ပြဋ္ဌာန်းလာတဲ့ဥပဒေဖြစ်ပါတယ်ဒီနိုင်ငံနဲ့ကိုင်းညောင်အသေးရှာရေရှည်တည်တအောင်လှုပ်လာတဲ့ဥပဒေတရဖြစ်ပါတယ်အဲကြောင့်ဒီလောလောဆယ်တော့ဒီဥပဒေကိုပြင်ဆင်ဖို့မလိုအပ်သက်ဘူးလို့ယူဆပါနောက်တစ်ချက်ကပါလေဆိုတော့နောက်ဆုံးအချက်ပေါ့နော်ကျွန်တော်တို့ဒီနိုင်ငံသားစီစီဖြစ်စဉ်ကိုအရင်ပြီးခဲ့တဲ့တစ်နှစ်ခွဲလောက်ကမြေပုံတို့မှလှုပ်တယ်ဘူသီးတုံမောင်တို့မှလှုပ်တယ်ပြီးရင်ပြည်နယ်ဆင့်ဆရာဦးသာပွင့်တို့ပါဝင်ဥဆောင်ပြီးတော့ကောမဒီတွေဖွဲ့ပြီးတော့ကျွန်တော်တို့အဲ့ဒီနိုင်ငံသားစီစီရဲ့ဖြစ်စဉ်ကိုကြီးကြပ်ခဲ့ကြတယ်။အဲကျွန်တော်စိတ်တင်အဲ့ဒီတုန်းကအဲ့ဒီကောမဒီကိုဟိုနိုင်ငံသားစီစီရဲ့ကြီးကြပ်မှုကောမဒီဟုတ်ပါတလားဆရာ။အဲ့လိုထင်ပါတယ်နိုင်ငံသားစီစီမှုကြီးကြပ်ရေးကောမဒီလို့ခေါ်တယ်။နိုင်ငံသားစီစီမှုကောမဒီအဲ့ဒီကောမဒီတစ်ခုကိုဖွဲ့တယ်ခဏဦးနေမှာပါတယ်အဲ့ဒီထဲမှာနှစ်ဦးဟာလွလွဆော်သဘောထားပေးပိုင်ခွင့်ရှိတဲ့အရက်ဖက်ကလာတဲ့တိုင်းရင်သားကိုယ်စားလှယ်တွေဖြစ်ပါကျွန်တော်တို့ပြည်နယ်အစ်မဆိုရင်ဆရာဦးသာဝင်ပါတယ်ပြီးရင်ဆရာဦးမြင့်ဦးပါပါအဲ့တော့မြို့နယ်မှာလည်းသက်ဆိုင်ရာကိုတာဌာနဆိုင်ရာကိုတာပါမယ်ပြီးရင်အများပြည်သူတွေကတိုင်းရင်သားကိုယ်စားလှယ်လွလွဆော်သဘောထားပေးပိုင်ခွင့်ရှိသူနှစ်ဦးပါပါအဲ့ဒီခဏဦးစလုံးလက်မထိုးတဲ့ခါကြမှာကျွန်တော်တို့ပါစ်ဖြစ်ပါတယ်အထူးသဖြင့်အဲ့ဒီအထဲမှာပါတဲ့အယက်သားကိုစလေဘသူလာစာကိုမှမစားတဲ့ကိုစလေနိုင်ငံဝန်ထမ်းမဟုတ်တဲ့ကိုစလေနှစ်ယောက်ရဲ့လက်မှတ်ကအရန်ရေးကြည့်ပါအဲ့တော့မြေပုံမှာပြဿနာဖြစ်တယ်မြေတုံမှာဘောင်းကိုကြော်ပြီးတော့မဖြစ်တင်တာထက်ဖြစ်တင်တဲ့အရေးအတွက်ထက်အများကြီးပိုပြီးတော့နိုင်ငံသားပေးလိုက်တယ်လို့ယူဆကြတဲ့အတွက်မြေပုံမြို့ခံတွေကကျွန်တော်ဝန်ကြီးချုပ်ဦးမောင်မောင်ကအဲ့ဒီနိုင်ငံသားကက်တပေးဖို့လာတဲ့အခါဆန္ဒပြတယ်ဘလို့ဆန္ဒပြလဲဆိုတော့တမျိုးလုံးကဆိုင်ကိုပိတ်တယ်အိမ်ကိုပိတ်ထားတယ်အိမ်ထဲကနေဆိုင်ထဲကနေဘယ်သူမှမထွက်ပြနေတယ်အ
ဲ့ဒီနည်းနဲ့ဆန္ဒပြတာဖြစ်တယ်အဲ့တော့မူသီတော်မောင်တော်တို့မှလည်းအဲ့ဒီဒီလိုအပေါက်တင်နဲ့ပါတဲ့ဥစ္စာနဲ့မစစ်နဲ့ဒါတွေကိုအယက်သားတွေကလေ့လာတယ်ဌာနဆိုင်ရာဝန်ထမ်းမဝတာကအရာရှိတယောက်ကိုထစ်ထားလိုက်အဲ့ဒီဥပဒေဝန်ထမ်းတယောက်ကိုထစ်ထားလိုက်အဲ့ဒီဝန်ထမ်းတွေကတော့ complaint တက်တာနေတယ်ဘယ်သူက complaint တက်လဲဆိုတော့အယက်သားဝန်ထမ်းကကောင်းအယက်သားကိုယ်စားလှယ်က complaint တက်တယ်ဒီလိုအပေါက်ပါတဲ့ဇာတ်လမ်းနဲ့မလုပ်ပါနဲ့ဒါဟာလိမ့်နေတာဥပဒေကိုကျွန်တော်တို့ကြော်လုံးလုံးလုံးနေတာကျွန်တော်တို့လက်မမထိုးနိုင်ဘူးဆိုတော့အဲ့ဒါတွေရက်တော့ရောရက်တော့တော့အခုပြီးခဲ့တဲ့တလလောက်ကကျွန်တော်တို့ရခိုင်တပီတွေလုံးမှာအခုခါကြတော့နိုင်ငံသားစီစီရဲ့ကော်မတီလို့တော့မခေါ်ဘူးစုံစမ်းစစ်ဆေးအဖွဲ့နာမည်ကတော့နည်းနည်းကွဲတယ်ဒါပေမဲ့လုတ်ဖို့တာဝန်တွေနဲ့ job prescription အလုပ်တွေကအတူတူပါပဲအဲ့ဒီအဖွဲ့ပါပဲအဲ့ဒီအဖွဲ့ကိုဖွဲ့စည်းတဲ့အခါမှာအယက်သားကိုယ်စားလှယ်နှစ်ယောက်မပါတော့ဘူးအဲ့ဒီအယက်သားကိုယ်စားလှယ်နှစ်ယောက်မပါပါရမယ့်နေရာမှာဘယ်သူတွေထစ်ထားလဲဆိုတော့ဘလိုမျိုးပြောရလဲဆိုတော့ဌာနဆိုင်ရာအများယုံကြည်လေးစားသူနှစ်ယောက်အများယုံကြည်လေးစားသူဆိုတဲ့စကလုံးတသက်ပဲဆိုရင်အဲ့ဒါရက်သားကိုယ်စားလှယ်လို့ကျွန်တော်တို့မှတ်ယူလို့ရတယ်အဲ့လိုမဟုတ်ဘဲနဲ့ရှေ့ကဌာနဆိုင်ရာတလုံးကတ်ထားတယ်ဌာနဆိုင်ရာအများယုံကြည်လေးစားသူတယောက်ဆိုရင်လည်းဆိုတဲ့အခါကျတော့အများယုံကြည်လေးစားလေဌာနဆိုင်ရာကသဘောမတူရင်လည်းမရဘူးဆိုတဲ့သဘောနဲ့အဲ့တော့ကျွန်တော်ကအဲ့ဒါဖြစ်တာနဲ့ကျွန်တော်လက်လက်မင်းတလောက်မျိုးတွေကိုမေးပါတယ်အရင်လူဟောင်းတွေပါသေးလားဆိုတော့အရင်လူဟောင်းတွေတယောက်မှမပါတော့ဘူးဌာနဆိုင်ရာကလူတွေပါတော့တယ်ကျွန်တော်လှမ်းမေးပါတယ်အဲ့ဒါဟာဒါဟာကျွန်တော်တို့ဒီ80နှစ်နဲ့ပတ်သက်လို့ကျွန်တော်တို့ဒီအရင်အစိုးရကလေးကလုံထုံလုံးလေးတွေကိုကြော်လုံလုံးလုပ်တယ်မဖောက်တဲ့အပေါက်တွေကိုမရရအောင်မရမကလိန်ညာဖောက်ပြီးတော့နိုင်ငံသားပေးဖို့လုပ်တယ်အဲ့ဒီဂျားတွေကစောင့်ကြည့်မဲ့အဖွဲ့ထဲမှာလွတ်လပ်စွာသဘောထားပေးပိုင်ခွင့်ရှိတဲ့နှစ်ယောက်ကိုဖေထားတယ်အဲ့ဒါဟာကျွန်တော်တို့ဟိုဘာဆိုမလဲtransparent ဖြစ်တဲ့ accountable ဖြစ်တဲ့ citizenship verification ကိုလုပ်နေတာမဟုတ်ဘူးကျွန်တော်တို့က transparent ဖြစ်တဲ့ accountable ဖြစ်တဲ့ citizenship verification ပွင့်လင်းမြင်သာတဲ့တာဝန်ယူတာဝန်ခံနိုင်တဲ့ဥပဒေအတိုင်းလုပ်ပါတယ်လို့ကိုတာဝန်ယူတာဝန်ခံနိုင်တဲ့နိုင်ငံသားစီစဉ်မှုအလုပ်ကိုလိုအပ်တယ်အဲ့ဒီအလုပ်ကိုလိုအပ်တဲ့အဲ့ဒီကိုယ်စားလှယ်နှစ်ယောက်ကိုပါစေလိုပါတယ်လို့စစ်တွေမှာဆိုရင်ကျွန်တော်အပါဝင်စစ်တွေမျိုးကိုကိုစားပြုတယ်အမတ်၄ယောက်ကလက်မှတ်ထိုးပြီးတော့ဒါကိုကန့်ကွက်ပါတယ်အရသာကိုစီလင်ယောက်ထစ်ပေးပါလို့ကျွန်တော်တို့တောင်းဆိုပါတယ်တောင်းဆိုတယ်ဒါပေမဲ့အဲ့ဒီအပြင်ဘူဒီတောင်မှာဆိုလည်းလူထောင်ချီလို့လက်မှတ်ထိုးပြီးတော့ကျွန်တော်တို့နဲ့တရက်တည်းပဲလက်မှတ်ထိုးပြီးတော့တောင်းဆိုပါတယ်ပြီးရင်နောက်တရက်နေ့အကျရင်ကြောက်ဖြူမျိုးမှာလဲပဲအဲ့လိုဌာနဆိုင်ရာကမထစ်ပါနဲ့အဲ့ဒီနှစ်ယောက်ကိုအရက်ဖက်ကထစ်ပေးပါဆိုပြီးတော့ဆန္ဒထုတ်ဖော်ပွဲလုပ်ပြီးတောင်းဆိုပါတယ်တောင်းဆိုလဲဘာမှမထူပါဘူးဆန္ဒပြလဲဘာမှလည်းမထူပါဘူးနာမည်ကြီးစကားတစ်လုံးတော့ရှိပါတယ်ဆန္ဒပြပြပေါ်ဆိုတော့နာမည်ကြီးပါတယ်အဲ့ဒီစကားအဲ့တော့ကျွန်တော်တို့ဒီအရှင်နေတရက်ရှိတယ်ကျွန်တော်တို့အပေါက်သေးသေးလေးတွေဖောက်နေတဲ့ဥစ္စာရှိတယ်အဲ့ဒီအပေါက်တွေကရေယိုနေတယ်ရေတွေယိုလာမယ်အဲ့ဒီရေယိုလာတဲ့ရေတွေကြောင့်သင်းဖောတစ်စီလုံးမြုပ်နှိုင်ချေရှိပါတယ်အဲ့ဒါကိုကျွန်တော်တို့ကမြန်မာပြည်သူလူထုတစ်ရက်လုံးကိုမီဒီယာတွေကတဆင့်ကျွန်တော်တို့ကအခုတင်ပြတာဖြစ်ပါအဲ့တော့တဆက်တဲ့ဗိတိမှာပြောလိုတာကအဲ့ဒီပုံမှန်6ကိုပြောရင်ကျွန်တော်တို့အမြဲတမ်းပုံမှန်7နဲ့တွဲပြောရပါတယ်အဲ့တော့ဒီဥပဒေအာဏာတည်တည်နေမှာစာနိုင်ငံသားဖြစ်ပြီးတဲ့လူဟာနိုင်ငံသားဖြစ်တယ်အဲ့တော့ပုံမှန်78အရာအဲ့ဒါကြော်လွန်ပြီးလှုပ်ထားတယ်ဆိုရင်ကျွန်တော်ပုံမှန်78အရာရေယူခင်ခံရမယ်လို့ပါပါပုံမှန်78အရာဆိုရင်အဲ့ဒီကာယကံရှင်လှုပ်တဲ့လူကအရေယူခြင်းခံရအရေယူခြင်းခံတကယ်လို့များကူညီအားပေးသူဆိုရင်ကူညီအားပေးတယ်လေဆိုရင်ထောင်တန်းခဏနှစ်နဲ့ငွေတန်းကျက်တောင်ပေးရပါမယ်ကျက်တောင်ကျခံရပါမယ်ကူညီအားပေးတဲ့လူဆိုရင်ဘယ်သူမှကူညီလို့မရဘူးအဲ့ဒီနိုင်ငံသားလက်မှတ်အတူရအောင်ကူညီပေးတဲ့လူဟာအဲ့ဒီနိုင်ငံသားလက်မှတ်ထုတ်ပေးတဲ့ဌာနကပဲကူညီလို့ရပါတယ်အဲ့ဒီဥပဒေ1982ခုနှစ်ကတည်းကပြဌာန်းပြီးခဲ့တာအ
အဲ့ဒီဥပဒေကိုကြိုလွန်ပြီးတော့လက်မှတ်အတုတွေမဖြစ်တဲ့လက်မှတ်တွေနိုင်ငံသားလက်မှတ်တွေရအောင်တင်းချီလို့အများကြီးထုတ်ပေးခဲ့ပြီကျွန်တော်တို့သိပါတယ်အခုလည်းအဲ့ဒီ procedure မရက်ဘူးအဲ့လိုမျိုးထုတ်ပေးနေတာအဲ့ဒီတော့တိုင်းအဲ့ဒီတိုင်းတွန်းနေတုံးပဲဒါအပြင်ကျွန်တော်တို့အဲ့လိုထုတ်ပေးတာတစ်ပိုင်းဒါအပြင်ဥပဒေကိုအခုရှိနေတဲ့ဥပဒေကိုလိန်ညာပြီးတော့အကွက်ဆင်ပြီးတော့ဘောင်ကိုကြိုလွန်ပြီးတော့နိုင်ငံသားဖြစ်ခွင့်ပေးဖို့ကြံတယ်ဆိုတာနိုင်ငံသားလက်မှတ်ထုတ်ပေးတယ်ဆိုတာပုံမှန်စစ်ကိုကြိုလွန်တာဖြစ်တယ်လို့ကျွန်တော်တို့ကသတ်မှတ်ပါတယ်အဲ့တော့ဥပဒေဒီပုံမှန်စစ်ကိုဆိုတာဥပဒေကိုစောင့်ချောက်ရမယ်ဌာနဆိုင်ရာအဖွဲ့အစည်းလူကြီးမင်းများလဲဥပဒေကိုကြော်လွန်လို့မလုပ်ကြဖို့ဒီပုံမှန်စေကိုဟာဒီတာဝန်ရှိတဲ့လူတွေအတွက်ကူညီအားပေးတဲ့လူတွေအတွက်ဖြစ်ပါတယ်ဆိုတာကိုပြောကြရင်နဲ့ကျွန်တော်ရဲ့ဆွေးနွေးချက်ကိုဒီမှာနင်းကိုချုပ်ပါတယ်ခုလိုတင်ပြသွားတဲ့ဦးကျော်စိုးကိုကျေးဇူးအထူးပဲတင်ရှိပါရရှင်